โอเคဒီနေ့ကျွန်တော်တို့ရိုက်တဲ့ post ကဘာ post လဲလို့ကျွန်တော်လည်းမပြောတတ်ပါဘူးကျွန်ဝရိုက်တယ်တွေ့တဲ့လူနဲ့ရိုက်တယ်ဒါသေးဆောင်ပြည့်တူပါ